DBG ကားလေးကတော့ကျွန်တော်ဒီ Cherry Bronson နဲ့ไรฟีสကိုဟိုပါပေါ့ဒီဟာမိုနီဖြစ်အောင်လို့ရေးထားတာပါအရာကတော့အေးအေးအောင်လေးနဲ့ရေးထားပြီးတော့ဟိုယင်းနီစနစ်ကတော့ကျွန်တော်ရဲ့ကိုယ်ပိုင်ဟန်ဖြစ်တဲ့ဒီ3D ဒီไต้หวันเซี่ยงไฮ้ฮ่องกงโหยุโรปมาဆိုလို့ရှိရင်တော့เบลเจียมอังกฤษแล้ว USA ပေါ့เนาะအဲ့လိုနိုင်ငံတော်တော်များများကျွန်တော်ပြပွဲတွေလှုပ်ထားတော့ဒီမြန်မာနိုင်ငံမှာအခုလုံးမဲ့ option ပွဲမှာလဲကျွန်တော်ဒီ series လေးကိုထည့်ထားတာ